ယခုတင်ဆက်ပေးမှာကတော့နိုင်ငံဤစီးပွားရေးအခြေအနေဆိုးဝါးလာတော့လဲအခြေအနေမှန်ကိုနားမလည်အလိုက်ကန်းဆိုးမသိပဲရခင်လိုပဲတတရရနဲ့တစိုးလက်ဆောင်များယူမြဲတိုင်းယူနေကြတော့စစ်ဘိုလ်ချုပ်များအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်နိုင်ငံဤစီးပွားရေးအခြေအနေဆိုးဝါးလာတော့လဲအခြေအနေမှန်ကိုနားမလည်အလိုက်ကန်းဆိုးမသိပဲရခင်လိုပဲတတရရနဲ့တစိုးလက်ဆောင်များယူမြဲတိုင်းယူနေကြတော့စစ်ဘိုလ်ချုပ်များသည်ပေးသူများကမခံနိုင်ဖြစ်လာခြင်းနဲ့အချင်းချင်းစမန်ခုတ်လာကြခြင်းကြောင့်စုံစမ်းစစ်ဆေးခံရပြီဖြစ်ကြောင်းသိရှိရပါတယ်ထိုထဲတွင်အာနာသိန်းအဖွဲ့၏နံပါတ်6အဆင့်ရှိသူဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းသည်ထိတ်ဆုံးကပါဝင်လာခဲ့ပြီပဲဖြစ်ပါတယ်သူ၏တပည့်ရင်းလည်းဖြစ်ကုံစီစည်းစိမ်မှုမြန်ဆန်ချုပ်မွေ၏ဥက္ကဋ္ဌဖြစ်သူဗိုလ်ချုပ်ရန်အောင်ဆိုအားဖမ်းဆီးခဲ့ပြီးနောက်ယခုလိုစုံစမ်းစစ်ဆေးခံခဲ့ရခြင်းလည်းဖြစ်ကြောင်းသိရပါတယ်ဗိုလ်ချုပ်ကြီးမိုးမြင့်ထွန်းသည်ရင်းနှီးမြှုပ်နှံမှုကော်မရှင်နှင့်နိုင်ငံခြားငွေလဲလှယ်ရေးကြီးကြပ်မှုကော်မတီဥက္ကဋ္ဌအဖြစ်တာဝန်ယူနေသူလည်းဖြစ်ပါတယ်။ဒါအပြင်ဗိုလ်ချုပ်ကြီးမိုးမြင့်ထွန်းသည်မင်းအောင်လှိုင်၏တပည့်ရင်းလည်းဖြစ်ပြီးလက်ကောင်းနေရာအားဆက်ခံမိသူအဖြစ်ထင်ကြီးပေးခံရသူလည်းဖြစ်သည်ဟုဆိုပါတယ်။လက်ကောင်းသည်နိုင်ငံတော်သမရဖြစ်သူဦးဝင်းမြင့်အားတနက်နေ့ချိန်၍ချင်းချောက်ဖမ်းဆီးခဲ့ရာတွင်ဦးဆောင်ခဲ့သူလည်းဖြစ်ပါတယ်။လက်ရှိစစ်ဗိုလ်ချုပ်များထုံးစံအတိုင်းပင်စစ်ရေးနှင့်အုပ်ချုပ်ရေးဖက်တွင်မည်သည့်အရေးချင်းများထူးထူးခြားခြားမရှိဘဲယခင်စစ်အစိုးရဒုကောင်းဆောင်မောင်အေးဤ PSO အဖြစ်မှဆရာမွေးတပည့်မွေးဖြစ်အစဉ်စဉ်တက်လန်းလာခဲ့သူလည်းဖြစ်ပါတယ်မိုးမြင့်ထွန်းနှင့်တွေ့ဆုံလိုပါကဒေါ်လာ 2,000 ခန့်တန်ကြီးရှိသောလက်ဝတ်ရတနာများနှင့်အရက်ပလင်းများပေးရသည်ဟုဆိုပါတယ်ထိုထဲတွင်တပလင်းကိုဒေါ်လာ 4,000 တန်ဖိုးရှိ850မီလီလီတာပါဝင်သောလူဝတ်သားတင်ကောညက်မှာမဖြစ်မနေပါဝင်ရသည်ဟုသိရပါတယ်ပြတနာကထုံများနဲ့မပြီးသေးပဲမင်းအောင်လိုက်နဲ့အနီးဆက်ဆုံးဟုသတင်းကြီးနေသည့်ခရိုနီတိမ့်ဝင်းစော်အားလဲထိမ့်သိမ့်စစ်ဆေးနေသည်ဟုအေယာဝတီသတင်းတွင်ရေးသားထားပါသေးတယ်အင်္ဂါနေ့တွင်တိမ့်ဝင်းစော်ပိုင်းရွှေပြိုင်းဖြူကုမ္ပဏီရုံးချုပ်အားစစ်ကောင်စီတပ်များကဝင်ရောက်စီးနင်းခဲ့သည်ဟုသိရပါတယ်ထို့ပြင်နေပြည်တော်ရှိဗုဒ္ဓရုပ်ပွားတော်ကြီးတိဆောက်ရေးအတွက်အလူငွေများထည့်ဝင်ခဲ့ကြသောခရိုနီတရာကျော်ထဲမှ90ရာဂိုင်းလုံးကျော်အစစ်ဆေးခံနေရသည်ဟုအတည်ပြုနိုင်ခြင်းမရှိသေးသောသတင်းများအရသိရပါတယ်ဒေါ်လာများပြက်လက်ပြီးတိုင်းပြည်စီးပွားရေးပြက်ရွံ့လာကကုန်စည်နှုန်းများမြင့်တက်သွားခြင်းများသည်လက်ကောင်းတို့ကြောင့်မဟုတ်ပဲမတမာသောစီးပွားရေးလုပ်ငန်းရှင်ဝိတမလောဘသားများကြောင့်ဟုမင်းအောင်လိုင်းကဆွဆွဲခဲ့ပြီးနောက်ယခုလိုအဖမ်းဆီးများဆက်တိုက်ဆိုသလိုထပ်ပေါ်လာခဲ့ခြင်းပင်ဖြစ်ပါတယ်ယခုအခါသူ၏စကားကြောင့်သူနဲ့အနီးဆက်ဆုံးလူများဖန်ဆီးခံလာရသည်နဲ့အမျှမင်းအောင်လိုင်း၏အာဏာသည်ချိနဲ့လာနေပြီဖြစ်ပါတယ်အားလုံးကလည်းမိုးမြင့်ထွန်းကဲ့သို့မြို့မြို့မြက်မြက်လေးရနေကြ၍လက်ကောင်းပြောသည်မလုပ်သည်မငြိမ်ခံနေကြခြင်းပင်ဖြစ်ပါတယ်ယခုအခါချက်ကလေးငှက်ကလေးလိုအဖမ်းခံကြမည်လားလက်ဦးမှုယူကြမည်လားဆိုသည်ကိုဆုံးဖြတ်ကြရတော့မှာပါနောက်ထပ်အဆက်ကင်းမဲ့လှသောလောက်ရအဖြစ်ရန်ကုန်တိုင်းအတွင်းရှိတင်ငန်းကျွန်းတောင်တကုံတောင်ဥက္ကလာပါနှင့်ဘိုးတထောင်မြို့နယ်များရှိဆိုင်များသို့လှည့်လည်ပြီးလက်ကောင်းတို့၏ထုတ်ကုန်ဖြစ်သောမြန်မာဘီယာကိုမဖြစ်မနေရောင်းချရမည်ဟုတနက်ပြချင်းချောက်တောင်းဆိုလာကြခြင်းပင်ဖြစ်ပါသည်အာနာသိမ့်ပြီးနောက်ပြည်သူများကလက်ကောင်းတို့၏ကုန်ပစ္စည်းများကိုတညီတညွတ်ထဲတပိတ်မောက်ခဲ့ကြခြင်းဖြစ်ပြီးထိုစဉ်ကမတိလိုက်မတိဖာသာနေခဲ့ကြတော့လေယခုအခါဝင်ငွေများတိတိတတ်တတ်ကျဆင်းလာနေပြီဖြစ်၍ယခုလိုကြံရမရလှုပ်လာကြခြင်းပင်ဖြစ်သည်ဟုဆိုပါရယ်။ဆိုင်ပိုင်ရှင်များကဝယ်သူမရှိ၍တင်မရောက်တာဖြစ်သည်ဆိုသောအဖြေကိုလည်းလက်ကောင်းတို့အနေနဲ့ကျေနပ်ကြခြင်းမရှိပေ။88မျိုးဆက်သည့်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်နဲ့အခြားတော်လန်ရေးအဖွဲ့များမှစစ်တပ်၏ထုတ်ကုန်များဖြစ်သည့်မြမဘီယာအတ္တမန်ကိုတကုံဘီယာနှင့်အဖျော်ရမကမန္တလေးဘီယာနှင့်ယံဂလက်ရှိစတာဘီယာAmiran Red Ruby နှင့် Premium Secret များအားတပိတ်မောက်တန်ခတ်ကြရန်တောင်းဆိုထားပြီးဖြစ်ပါတယ်။ဒါအပြင်လာမည့်နှစ်တွင်လာအိုမှအာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူချိန်တွင်မြန်မာစစ်အာဏာသိမ်းအဖွဲ့ပေါ်ဖိအားပေးမှုများအဆုံးသတ်မသွားစေရန်အမေရိကန်မှစတင်ဆောင်ရွက်နေပြီဟုထိတ်တန့်တန်တမန်တဦးဖြစ်သူအရှိတောင်အာရှရေးရာတာဝန်ခံအရှိအာရှနှင့်ပစိဖိတ်ဒေသလက်ထောက်နိုင်ငံခြားရေးဝန်ကြီးမဲလစ်စာဘရောင်းမှအမေရိကန်အောက်လွှတ်တော်တွန်လန်ဒိုလူအခွင့်ရေးကော်မရှင်ကြားနာပွဲတွင်
တရားဝင်ထုတ်ဖော်ပြောဆိုသွားခဲ့ပြီလို့ဆိုပါတယ်မြန်မာစစ်တပ်အနေဖြင့်တာဝန်ခံမှုရှိရေးအာဆီယံ၏ဘုံရက်တီချက်၅ရက်အပေါ်တိုးတက်မှုများဖော်ဆောင်ရန်နှင့်အာဆီယံအဖွဲ့အတွင်းလက်ကောင်းတို့တရားဝင်ရက်တီပိုင်ခွင့်မရှိစေရန်ကိုဖီယင်ဖြင့်ဦးစီးဦးဆောင်ပြုလုပ်သွားမည်ဟုသိရပါတယ်လာအိုသည်လူဦးရေ 8.5 တန်းသာရှိသောတိတ်ငယ်သည့်နိုင်ငံငယ်လေးလည်းဖြစ်၍အမေရိကန်မှတက်လိုက်သမျှကူညီသွားမည်ဟုဆိုပါတယ်အမေရိကန်မှမိတို့မိဘုံပြင်ဆင်နေသည်ကိုတော့ထုတ်ဖော်ပြောကြားသွားခြင်းမရှိပေလေလာသူများကမူလာအိုသည်တရုတ်၏ဖိအားပေးမှုဖြင့်မြန်မာအပေါ်ပျော့ပျော့ပြောင်းပြောင်းဆက်ဆံလာမည်အရေးကိုစိုးရိမ်လျက်ရှိနေကြသည်ဟု RFA သတင်းတွင်ဖော်ပြထားပါတယ်သို့သောပြီးခဲ့သည့်အာဆီယံထိပ်သီးအစည်းအဝေးတွင်မြန်မာအရေးအပေါ်စိတ်ဝင်စားခြင်းမရှိတုံ့နှိပ်ပါဝင်နေခဲ့ကြသောနိုင်ငံများကပင်အာနာတိန်အဖွဲ့ပေါ်ရုံရှာစိတ်ကုံလာကြသည့်လက္ခဏာများတွေ့လာခဲ့ရသည်ဟုဆောက်ချိုင်းနာမော်နင်းပို့သတင်းစာတွင်ရေးသားထားပါသေးတယ်။ယင်းသည်ရခိုင်ကထက်ပို၍ပြင်းထန်သောစကားလုံးများဖြင့်မြန်မာစစ်တပ်အားခေါင်းစဉ်တက်ရှုတ်ချထားသည့်ကြေညာချက်ကိုသဘောတူခဲ့ကြခြင်းတုံ့နိုင်ငံပေါင်းဖြစ်ရှင်းသွားမည့်အစီအစဉ်ကိုလက်ခံခဲ့ကြခြင်းနှင့်ပို၍အရေးကြီးဆုံးအချက်အဖြစ်2026ခုနှစ်အတွက်အာဆီယံဥက္ကဋ္ဌရာထူးအားမိမိတို့သဘောအလျောက်ရွှေ့ဆိုင်ပါသည်ဟုဖော်ပြပေးရန်အာနာတိန်အဖွဲ့၏တောင်းဆိုချက်အစားဥက္ကဋ္ဌတာဝန်ကိုရက်ဆိုင်ပြီးဖိလစ်ပိုင်ကိုလွှဲပြောင်းပေးသွားမည်ဟုတညီတညွတ်တည်းဖော်ပြခဲ့ခြင်းတို့ပင်ဖြစ်ပါသည်။အမေရိကန်ကွန်ဂရက်ကြားနာပွဲသို့တက်ရောက်လာခဲ့သောကုလလူအခွင့်အရေးတာဝန်ခံတွန်အင်ဒရူးမှစစ်တပ်အားဂျက်လေယာဉ်စီပံ့ပိုးပေးနေသူများအပေါ်အမေရိကန်၏တန်ခတ်အရေးယူခဲ့မှုနှင့်စစ်တပ်၏ပြပကုံတွေရေးတွင်အဓိကကြသည့်ဗန်နေပန်အားအရေးယူခဲ့မှုများပေါ်ချီကျူးပြောဆိုသွားခဲ့တာတွေ့ရပါတယ်ထို့လောက်ရများကြောင့်စင်ကာပူနှင့်ဘင်္ဂလားဒေ့ရှ်ရှိပံများသည်လည်းအမေရိကန်ဗန်နာ၏အတိုက်အဝန်းတွင်နမည်ပြက်မြည်အရေးစိုးရိမ်လာကြပြီးဒေါ်လာတန်ပေါင်းများစွာရှိစစ်တပ်ပိုင်ငွေစည်းရင်းများကိုထိန်းချုပ်လာခဲ့ကြခြင်းဖြစ်သည်ဟုဆိုပါတယ်အာနာတိန်အဖွဲ့သည်စစ်တပ်ကိုအမခန့်အင်အားဖြင့်အသုံးချနေကြောင်းစစ်တပ်မရှိဘဲ၎င်းတို့မိတို့မြရက်တီနိုင်စွမ်းရှိမည်မဟုတ်ဟုလည်းပြောခဲ့ပါသေးတယ်။သို့သောစစ်တပ်တီပင်၎င်းတို့အတွက်အာနှချက်တရက်ဖြစ်လာနေကြောင်းစစ်သားများကိုလစာပေးကျွေးမွေးနေရခြင်းနှင့်နောက်ဆုံးပေါ်လက်နက်များအားထိမ့်သိမ်းမုံမှန်နေရသည့်ဈေးစက်ကများထောင်းလာနေပြီဖြစ်၍၎င်းတို့၏အာနှချက်ကိုအခွင့်အရေးတရက်အဖြစ်အသုံးချရမည်ဟုလည်းပြောဆိုသွားခဲ့ပါသည်။ယင်းသည်အမေရိကန်၏ပိတ်ဆို့တန်ခတ်ရေးစက်ကွင်း၏ဘ ਹੁ ချက်မှလည်းဖြစ်ပြီးယခုအစပင်ရှိသေးကြောင်းနဲ့နောက်ထပ်စက်ကွင်း၏ဘ ਹੁ ချက်ဖြစ်လာနိုင်သည့်ပြစ်မှတ်များအားဆက်လက်ရှာဖွေသွားရမည်ဖြစ်သည်ဟုလည်းဆိုပါတယ်။ထို့တည်းတွင်၎င်းတို့အတွက်ဝင်ငွေများအဓိကပံ့ပိုးပေးနေသည့်ရေနံနှင့်တဘာဝဓာတ်ငွေ့လုပ်ငန်းသည်ထိတ်ဆုံးမှရှိနေသည်ဟုလည်းထောက်ပြသွားခဲ့ပါတယ်။ပြည်သူများကလည်းမိမိတို့တတ်နိုင်သည့်ဖက်မှ၎င်းတို့ဝင်ငွေရကြောင်းဖြစ်နေသည့်ကုန်ပစ္စည်းများကိုဒဏ်ခတ်တပိတ်မှောက်ကြဖို့လည်းလိုအပ်လာနေပါတယ်။အမျိုးသားညီညွတ်ရေးအစိုးရကလည်း၎င်းတို့ထိုတို့ဖျို့ဖျဲဖြစ်လာနေချိန်တွင်အောင်ပွဲအရှိန်ကိုမြင့်တင်ရပေတော့မည်ထိုတို့မြင့်တင်ခြင်းဖြင့်ဘာမဟုတ်သည့်ကိစ္စများကိုသမရကြီးနှင့်ကာကွယ်ရေးဝန်ကြီးတို့ကိုယ်တိုင်ထွက်၍ဖြေရှင်းနေရသည့်ကိစ္စများလည်းကင်းဝေးသွားမည်ဖြစ်ကြောင်းတင်ပြလိုက်ရပါတယ်